မင်္ဂလာပါအသစ်ထွက်လာတဲ့ Studio 17အသုံးပြုနည်းအခြေခံအပိုင်း1ပါကျွန်တော် Studio 1 software ဖွင့်လိုက်ပါမယ်ကျွန်တော် set ထဲမှာသွင်းထားတဲ့ plan တွေကိုသူ scan လုပ်နေတာဖြစ်ပါတယ်အခုပွင့်လာပြီပွင့်လာရင်ကျွန်တော်ဒီ ASIO 4 ဆိုတာကတော့ကျွန်တော်စောင့်ကပ်မရှိတဲ့လူတွေအတွက်ကွန်ပျူတာမှာအသံဖန် software တွေချောချောမွေ့မွေ့သုံးနိုင်အောင်ထုတ်ပေးထားတဲ့ software ပါကျွန်တော်ကစောင့်ကပ်ရှိတဲ့အတွက်ကျွန်တော်စောင့်ကပ်ကိုရွေးပါမယ်ဒီထဲမှာကျွန်တော် Yamaha Steinberg ကိုကျွန်တော်ရှာပါမယ်ကျွန်တော် Yamaha စောင့်ကပ်သုံးထားလို့ပါ Yamaha Steinberg USB ဆိုတဲ့ဟာလေးကိုရွေးလိုက်ပါမယ် sample rate က48256 sample ဒီကောင် control panel နဲ့နှိပ်ပြီးတော့ကျွန်တော်တို့ setting အသေးစိတ်ချိန်ညှိလို့ရတယ်ကျွန်တော်အတန်မနောက်ကြအောင်လို့128လောက်ထားလိုက်မယ်ဒီ buffer size များနေလို့ရှိရင်ကျွန်တော်တို့အတန်ဖမ်းတဲ့ခါမှာကျွန်တော်ကြံကြားတဲ့အတန်နောက်ကျတဲ့ delay ဖြစ်တာပေါ့နော်အဲ့ဒါကျွန်တော်128လောက်ထားလိုက်မယ် okay 128ဖြစ်သွားပြီ okay ဒီ external device မှာတော့ကျွန်တော်တို့ MIDI တွေပါချိတ်ထားတာတွေကိုပေါ်လာမှာဖြစ်ပါတယ်ကျွန်တော်လောတဲ့ဘာမှချိတ်ထားတဲ့အတွက်ဒီကောင်မကျွေးသေးပါဘူးကျွန်တော်အခုစလုပ်မဲ့တခြင်း project ကိုဘယ်နေရာမှာသိမ်းမလဲဆိုတာကိုရွေးပေးရမယ့်နေရာဖြစ်ပါတယ်ဒီကောင်ကိုကျွန်တော်ဒီနေရာမှာနှိပ်လိုက်မယ်ကျွန်တော် desktop ပေါ်မှာပဲ tutorial လုပ်တာဆိုတော့အလွယ်တကူထားလိုက်မယ်ဒီမှာကျွန်တော် new folder လုပ်ပြီးတော့ Studio 17ဆိုပြီးတော့ကျွန်တော် folder လေးလုပ်ထားတယ်အဲ့ကောင်ကျွန်တော်ရွေးလိုက်မယ်ပြီးရင် select folder လေးရွေးလိုက်မယ်ဒါဆိုကျွန်တော်အခုဖန်တီးမဲ့ data တွေအတန်ဖမ်းတာတွေအကုန်လုံးကိုဒီထဲကိုသွားမှာဖြစ်ပါတယ်လောဆယ်ကျွန်တော်ဒီစာဖမ်းဖို့အတွက်ဒါလုံလောက်သွားပြီ okay နှိပ်လိုက်မယ်ပြီးသွားရင်ကျွန်တော်တို့ new ကိုနှိပ်မယ်ကျွန်တော်တခြင်းတက်လုံးမှာဖြစ်တဲ့အတွက်ဒီ user အောက်က record and mix ဆိုတာလေးကိုရွေးလိုက်မယ် name အနေနဲ့ကျွန်တော်ဒီကောင်ကို test လို့ပဲပေးလိုက်မယ်သိမ်းမဲ့နေရာတော့ကျွန်တော်ခုနရွေးထားတဲ့ desktop ပေါ်က Studio 17 folder sample rate က48နဲ့ okay ဒါဆိုရင်ကျွန်တော် okay နှိပ်လိုက်မယ်အခုကျွန်တော် Studio 17 software ပွင့်လာပြီပေါ့နော် Studio 17က Nurendo တို့ Cubase တို့နဲ့သဘောတရားတော်တော်များများကိုတူပါတယ် Cubase က Steinberg ပေါ့ Steinberg က engineer ထွက်ပြီးတော့ Studio 1မှာရေးဆွဲတာလို့သိရပါတယ် track ကိုနှိပ်ပြီးတော့ edit track edit audio track mono ရှိမယ် stereo ရှိမယ်ကျွန်တော် MIDI edited drum တို့ EZ drum တို့ဒါတွေတီးမယ်ဆိုရင် edit instrument track ကိုရွေးလို့ရတယ်အတန်ဖမ်းမယ်ဆိုရင်တော့ဒါ edit audio track ပေါ့နော် audio track ကိုနှိပ်လိုက်ရင်ရပြီဒီလိုမှမဟုတ်ရင်လည်း Cubase new တို့မှာလို့ဒီကောင်ကိုညာ click နှိပ်ပြီးတော့ဒီမှာရွေးလို့လည်းရတယ်ဒီလွတ်နေတဲ့နေရာเนาะဒီဘက်ပေးရအဲ့တော့အဲ့ဒီမှာကျွန်တော် edit audio track လို့ရွေးလိုက်ရင်ဒီမှာ input မှာကျွန်တော်တို့ sound card ရဲ့ပထမပေါက်မှာတက်ရင် input L ဒုတိယပေါက်မှာတက်ရင် input R ဒါလေးကိုတော့မှန်ကန်အောင်ရွေးပေးရမှာဖြစ်ပါတယ်ကျွန်တော်ဒုတိယပေါက်မှာတက်ပြီးတော့ input L ကိုရွေးထားရင်အတန်ထွက်မှာမဟုတ်ပါဘူးကျွန်တော်ကတော့အခု mic ကို input 1မှာထားတဲ့အတွက်ကျွန်တော် input L ကိုရွေးလိုက်တယ်ဒီကောင်လေးကို on လိုက်လို့ရှိရင်ကျွန်တော်တို့ monitor ကြားရမယ်ဒါအထုံးစံတိုင်းပဲဒီမှာ record နှိပ်လိုက်ရင်သူက monitor လေးပါ turn on တယ်ဒီမှာကျွန်တော်ဝင်နေတဲ့အတန်ပေါ်လာပြီအဲ့မှာကျွန်တော် sound card ရဲ့ input ကိုဒီချချိန်ညှိပေးရမယ်အတန်ကအရန်များသွားလို့လည်းမရဘူးနည်းသွားရင်လည်း music မှာပြန်ဆွတ်တဲ့အခါ noise ပါတက်လာမှာဖြစ်တယ်အဲ့အတွက်ကျွန်တော်တို့ကအကောင်းဆုံးအနေထားလေးရအောင်ချိန်ပြီးတော့ဒီကောင်ကိုအတန်ဖမ်းယူရမယ်တကယ်လို့ကျွန်တော်တို့ကအရန်ကျဲသွားခဲ့မယ်ဆိုရင်တင်ထားတာများခဲ့မယ်ဆိုရင်หนีဝိုင်းရင် click ရိုက်ပြီးတော့အတန်ပျက်စီးသွားမှာဖြစ်ပါတယ်အတန်ပြဲသွားတာပေါ့နော်အဲ့ဒါဆိုမကောင်းတော့ပါဘူးဥပမာ hello အတန်ပြဲနေပြီဒီအတန်ဆိုရင်အဲ့လိုမျိုးပေါ့နော်အတန်ကောင်းကောင်းလေးကြီးကြီးလေးလေးနဲ့ရအောင်ဖမ်းယူရမှာဖြစ်ပါတယ်ဥပမာကျွန်တော်အကြမ်းဖမ်းကြည့်မယ် keyboard က star လေးကိုနှိပ်ပြီးတော့ Cubase လို့ဖမ်းလို့ရတယ်ဒီမှာ record ကိုနှိပ်ပြီးတော့လည်းဖမ်းလို့ရတယ်ကျွန်တော်ဒီကနေနှိပ်ပြီးတော့နမူနာဖမ်းကြည့်မယ် hello 1 2 3
4 hello hello ဒီအောင်ကျွန်တော် record ပြန်ပိတ်လိုက်မယ်ပြီးပြန်နားထောင်ကြည့်မယ် hello 1 2 3 4 hello hello ဒါဆိုရင်ကျွန်တော်တို့ဖမ်းယူလိုက်တဲ့အတန်ရပြီဖြစ်တယ်ကျွန်တော်တစ်ခုခုလုပ်ပြီးတိုင်းမှာကျွန်တော်တို့ဒီက save ကိုနှိပ်ပေးရမယ် control s ကိုနှိပ်လို့ရတယ်လို့ဒီကနေပြီးတော့ file out ကနေ save ကိုနှိပ်လို့ရတယ် keyboard ကနေ control s ကိုနှိပ်လို့ရတယ်အဲ့လိုနှိပ်ပေးမှကျွန်တော်လုပ်လိုက်တဲ့အရာတိုင်းကို project ထဲမှာသူတင်ဆက်သွားမှာဖြစ်ပါတယ်ကျွန်တော်မစိတ်မိဘူးဆိုရင်မီးပြတ်တာပဲဖြစ်ဖြစ် software ရုတ်တရက်ပိတ်သွားတာမျိုးတာပဲဖြစ်ဖြစ်ပေါ့ software တစ်ခု error တက်လို့ပိတ်သွားတာပဲဖြစ်ဖြစ်ကျွန်တော်တီးထားသမျှဖန်ထားသမျှတွေပျက်စီးသွားနိုင်ပါတယ်အဲ့တော့အမြဲတမ်းတစ်ခုခုလုပ်ပြီးတိုင်းမှာ CS ကိုနှိပ်ပေးပါဒါဆိုရင်ကျွန်တော်တို့ audio interface နဲ့ချိတ်ဆက်တာအတန်ဖမ်းတာဒီဘိုင်းကိုဒီလောက်ဆိုရပြီပေါ့နော်ကျွန်တော်တို့တကယ်လို့ကျွန်တော်တို့က keyboard လိုဒုတိယမျိုးဖမ်းမယ်ဆိုရင်တော့ဒီမှာညာကလစ်နှိပ်မယ် track မှာနှိပ်လို့လည်းရတယ်ဒီလွတ်နေတဲ့နေရာမှာလည်းညာကလစ်နှိပ်ပြီးတော့ stereo နဲ့ဖမ်းရမှာဖြစ်တယ် keyboard လိုဒုတိယမျိုးပေါ့ keyboard လိုဒုတိယအတွက် left right ဖမ်းရတာဖြစ်တဲ့အတွက် keyboard မှာ left right အပေါက်ပါတယ်အဲ့တော့ left right ကျွန်တော်တို့ကဖမ်းကြရတယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့က stereo နဲ့ဖမ်းရမယ်ဒီမှာ stereo ပေါ်လာပြီဒီမှာသူ input ကို L ရဲ့ R ရဲ့နှစ်ခုလုံးရွေးထားတယ်အဲ့မှာကျွန်တော် keyboard တီးလိုက်ရင်သူနှစ် line လုံးဖမ်းမယ်ပေါ့နှစ် line လုံးကိုပေါင်းပြီးခါလဲဖမ်းသွားမှာပေါ့နော်ဒါ keyboard တို့ပါကိုဖမ်းဖို့အတွက်ပါကျွန်တော်ဒီကောင်ပြန်ဖြုတ်လိုက်မယ်မျက်စိရှုပ်ရှင်းအောင်ဒီကောင်လဲကျွန်တော်ပြန်ဖြတ်လိုက်မယ် file အောက်မှာဆိုရင် new ဆိုတာကကျွန်တော်နောက်ထပ်ဒီကျွန်တော်တချင်းအသစ်တစ်ခုဖန်တီးမယ်ဆိုရင်ဒီ new ကိုနှိပ်ပြီးတော့ဖန်တီးလို့ရတယ် open ဆိုတာကတော့ကျွန်တော်တို့အခုဒီ file ကိုတကယ်လို့ကျွန်တော်က save ပြီးနောက်တစ်ခါပြန်ဖွင့်တဲ့ခါမျိုးကြရင်ဒီ open ကိုဖွင့်ပြီးတော့ခုနကျွန်တော် save ထားတဲ့ desktop ပေါ်က Studio 17နဲ့ test file ကိုတွားရွေးပေးလိုက်ရင်ဒီ project ကြီးပြန်ပွင့်လာမှာဖြစ်ပါတယ်ဒါကိုဒီကောင်ကတော့ဒီလက်ရှိဖွင့်ထားတဲ့ project ကိုပိတ်တာဖြစ်ပါတယ် close all အားလုံးပိတ်တယ်ပေါ့ဒီ software တစ်ခုလုံးထွက်ချင်ရင်တော့ကျွန်တော်တို့က quick ကိုနှိပ်လိုက်လို့ရတယ်တော့ဒါကျွန်တော် close နဲ့တစ်ချက်ပိတ်ပြမယ်ပိတ်ပြီးရင်ကျွန်တော်တို့ open ကိုနှိပ်လိုက်မယ် open ကိုနှိပ်ပြီးတော့ဒီ Studio 17နဲ့က text ရဲ့ file ကိုကျွေးပေးလိုက်မယ်ဒီမှာခုနအနေထားတိုင်းကျွန်တော်ပြန်ထွက်လာပြီဒါ software တစ်ခုလုံးပိတ်ပြီးပြန်ဖွင့်လဲဒီတိုင်းပဲဒီထဲမှာတော့ဒီလောက်ပါပဲဒီမှာ save to new folder ဆိုတာရှိတယ် save to new folder ဆိုတာကတော့ကျွန်တော်လက်ရှိတီးထားတဲ့ဆိုထားဖမ်းထားတဲ့ project တစ်ခုလုံးကို backup အနေနဲ့တက်နောက်တစ်ခုခွဲသိမ်းနေတဲ့အခါမျိုးမှာဒီ save to new folder ကိုရွေးပြီးတော့ folder တက်တစ်ခုနေရာတက်တစ်ခုမှာဒီ project တစ်ခုလုံးဖမ်း data တွေရောအကုန်လုံးကိုသွားပြီးတော့သိမ်းမှာဖြစ်ပါတယ်ဒီ edit တို့ဘာလို့ရတာထုံးစံတိုင်းဟာတွေပါပဲ info file ဆိုတာတော့ကျွန်တော် file တွေကိုဆွဲထည့်တာပေါ့နော်ဥမာwave file တွေပါတွေကိုကျွန်တော်ဆွဲထည့်ပြီးတော့ဥမာကာရာโอကေတချင်းကိုဥမာအတန်ဖြောက်ထားတဲ့ဟာ data တွေပါဆွဲထည့်မယ်ဆိုရင်ဒီ import file ကိုနှိပ်လိုက်နှိပ်ပြီးတော့ဒီတချင်းကိုရွေးပြီးတော့ဖွင့်လိုက်ဒီမှာဖွင့်ပြီးသွားရင်ကျွန်တော်တို့နောက်တစ် line ရွေးပြီးတော့ကျွန်တော်လိုက်ဆို့ပြီးတော့ဖမ်းလို့ရမယ်track ကတော့ကျွန်တော်ခေါ်တဲ့ဟာတွေပေါ့နော် edit track ကတော့ဒါခုနအတိုင်းပဲ edit track နဲ့ရွေးလို့ရမယ်ကျွန်တော်ဘာယူမှာလဲဆိုတော့ဒီကောင်က mono track ဒီကောင်က stereo track ဒါကျွန်တော် instrument တီးချင်တဲ့ခါမှာ instrument track automation track ဆိုတာကတော့ကျွန်တော်ဖမ်းထားတဲ့ဟာတွေကို automation ပေးတာပေါ့နော်အဲ့ဒါနောက်ပိုင်းနေကြရင်လာပါမယ်ကိုစိတ်ကြိုက်ဖမ်းထားပြီးသား data ကိုဘယ်နေရာလေးမှာတိုးမယ်ဘယ်နေရာလေးမှာကျဲမယ်ဆိုတော့ automation လိုက်ပေးလို့ရတယ်အဲ့လိုလျောက်ပေါ့ကိုလုတ်ပြီးထားတဲ့အတိုင်းကိုအဲ့နေရာရောက်ရင်တိုးသွားမယ်ကိုတင်တဲ့နေရာရောက်ရင်ကျဲလာမယ်အဲ့ဒါလေးကိုလိုက်ဆွဲပေးရတာပါအဲ့ဒါ automation track က folder track ကတော့ဥမာ drum တွေပါတွေ12 line ဖမ်းထားတယ်16 line ဖမ်းထားတယ်အဲ့ဒါတွေကိုတစ် folder ရဲ့အောက်မှာစုစည်းခြင်းနဲ့ folder ကိုပိတ်ထားလို့ရတယ်ပိတ်ထားလို့ရတယ်ဆိုတာမျက်နှာစာမှာ
ဥမာ16 line ပေါ်နေတဲ့ဟာကိုကျွန်တော်ကဒီ edit folder နဲ့လုပ်ထားရရှင်ပိတ်လိုက်လို့ရှိရင်သူမြင်ကွင်းမှာမရှုပ်တော့ဘူးပေါ့တစ် line နဲ့ပြန်ဖြစ်သွားမယ်အဲ့တစ် line ချင်းစီကိုဥမာ kit တွေ snare တွေတစ် line ချင်းစီပြန်ကြည့်ချင်တဲ့ခါမျိုးမှာဒီကောင်ပြန်ဖွင့်လိုက်လို့ရတယ်အဲ့လိုခါမျိုးမှာသုံးတာပါဒါ edit best တွေပါရွေးတာဒါကကျွန်တော် effect ပေးတဲ့ဘိုင်းတွေကြာရင်လာမယ်ဒါနောက်ပိုင်းဟာတွေကတော့ကျွန်တော် effect ပေးတဲ့ခါတွေကြာရင်လာပါမယ်သူ့ဘိုင်းနဲ့သူဒီမှာ metronome setup တွေလုပ်လို့ရတယ် metronome ကိုကျွန်တော်ကဒီ beat တွေ click တွေဒီမှာစိတ်ကြိုက်ရွေးလို့ရတယ်ဘယ်လိုအတန်မျိုးနဲ့ထားခြင်းလဲပေါ့ကျွန်တော်က default ပဲထားပါတယ် pre count ဆိုရင်လည်း pre count ကိုရွေးထားရင်ကျွန်တော်ကတစ်ဘားထားမလားနှစ်ဘားထားမလားအဲ့လိုမျိုးထားလို့ရပါတယ်ကျွန်တော် record ဖမ်းတဲ့အခါဒီ pre count on ထားပြီးတော့တစ်ဘားထားမယ်ဆိုရင်သူက TikTok လေးတစ်ဘားပေးပြီးတော့မှကျွန်တော်စဖမ်းမှာဖြစ်ပါတယ်ခုနကကျွန်တော်ဖမ်းတာဆိုရင်ဒါလိုက် record နေတိုင်းဒါလိုက်ဖမ်းတယ်အဲ့လိုမဖမ်းခြင်းဘူးရှေ့မှာကျူလေးပေါ့တစ်ဘားပေးခြင်းနဲ့နှစ်ဘားပေးခြင်းနဲ့ကိုယ်စိတ်ကြိုက်ပေးလို့ရတယ် pre count on ထားပေးလို့ရတယ်ဒီ Studio One နဲ့ကဒီအောက်ဆုံးက option ကတော့ကျွန်တော်ကြိုပေးမှာဆို device အောက်က device setup ပေါ့အဲ့အတူတူပါပဲကျွန်တော်စဖုန်းဝင်ခြင်းပေါ်လာတဲ့ကောင်ဒါတော့ကျွန်တော်လုပ်ပြီးသားဖြစ်တဲ့အတွက်ဒီတော့တသက်ထပ်ပြီးတော့ဝင်နေစရာမလိုတော့ဒါဘယ်ချမ်းပေါ့ဒီမှာကျွန်တော် track ရဲ့အောက်အသေးစိတ်ဒီဘက်မှာတည်ခြင်းဒီကောင်နှိပ်လို့ရတယ်နောက်ညာဘက်ချမ်းမှာ instrument ရှိတယ်အပေါ်မှာ instrument ရှိတယ် effect ရှိတယ် loop တွေရှိတယ်ဒါ file ဆိုရင်ကျွန်တော်ကွန်ပျူတာထဲမှာရှိတဲ့ file တွေပေါ့နော်အဲ့ဒါတွေကျွန်တော်ဆွဲသုံးနေတာဒါ cloud ကနေပြီးတော့ကျွန်တော်တို့ internet ပေါ်မှာတင်ထားတဲ့ဟာပေါ့အဲ့ဒီကနေဆွဲယူပြီးသုံးနေတဲ့ခါမျိုးမှာ cloud ကနေပြီးတော့သုံးတာပေါ့ဒီ instrument ကတော့ကျွန်တော်သွင်းထားတဲ့ instrument တွေပေါ်လာမယ်ဒီမှာနှိပ်ကြည့်လိုက်ရင်အောက်မှာကျွန်တော်သွင်းထားတဲ့ IK multimedia ရဲ့ sample တန်းရှိမယ်ပြီးဆိုတဲ့ထဲကဒါ original ပါတဲ့ဟာတွေနောက်ဒီဘက်မှာကျွန်တော်သွင်းထားတဲ့ EZ drama 2ရှိမယ်3ရှိမယ် excellent audio ရဆို edit key ရှိမယ်အဲ့တော့ဒါတွေဖမ်းရင်ကျွန်တော်ဒီဘက်မှာ instrument track တွေပဲယူစရာမလိုပါဘူးဒီကနေတန်းပြီးတော့ကျွန်တော်ဆွဲထည့်လိုက်လို့ရတယ်ဥပမာကျွန်တော် EZ drama 3ကိုဆွဲထည့်မယ်ပေါ့ကျွန်တော် drum ဆောက်အောင်ရေးမယ် EZ drama 3ကိုဆွဲထည့်မယ်ဆိုရင်ဒီလိုလေးဆွဲလာပြီးတော့ဒီမှာတင်လိုက်အောင်မယ်အဲ့ဆိုသူ loading လုပ်နေပြီဒါ EZ drama အတန်ပေါ့နော်ဥပမာဒီကောင်လေးကိုကြိုက်တယ်ကျွန်တော်ကဆွဲထည့်ခြင်းနဲ့ဆိုရင်အလွယ်တကူဒီမှာဆွဲထည့်လိုက်အောင်မယ်ဒီလိုလေး track ဆွဲလာပြီးတော့ဒီ EZ drama တဲထဲမှာချပေးလိုက်ပြီးရင်ဒီမှာကျွန်တော် EZ drama စိတ်ကြိုက်အတန်ကာလာတွေကျွန်တော်ထည့်ထားသလောက်ပေါ့နော်ရွေးလို့ရတယ်အဲဒီမှာအများကြီးရှိတယ်ကျွန်တော်ကတော့အများကြီးပေါ့ဒါဆိုခုနကျွန်တော်ဆွဲထည့်လိုက်တဲ့ကအားကလေးနားထောင်ရင်ဒီမှာ play ပြလိုက်မယ်ဒီကောင်ကိုအသေးစိတ်ပြန်ပြင်ရင်ဒီကောင်နှစ်ချက်နှိပ်လိုက်အောက်မှာဒါပေါ်လာမယ်ဒီကောင်ကိုအကျယ်ပေါ်ခြင်းဒီကောင်ကိုအပေါ်ထိဆွဲတင်ပြီးတော့ကျွန်တော်စိတ်ကြိုက်ချဲ့ပြီးတော့တီးလို့ရတယ်ဒီကောင်မလို့ကျွန်တော်ဆိုရင်ကျွန်တော်ချက်ချစ်ကနှိပ်ပြီးပြန်ပိတ်ထားလို့ရတယ်ဒါ MIDI file တစ်ခုကိုကျွန်တော်နမူနာ instrument တစ်ခုဆွဲထည့်ပြီးတော့ဖွင့်ပြတာပေါ့ effect တွေကတော့ဒါကျွန်တော်တို့ EQ တို့ compressor တို့ဒါတွေခေါ်ထည့်ခြင်းဒီဘက်ကနေ effect ကနေခေါ်ထည့်မယ်ဒါ loop တွေကျွန်တော်မ down ထားလို့ပေါ့နော်သူ့အတွက် loop တွေ down လို့ရတယ် down ပြီးတော့အဲ့ loop တွေဆွဲသုံးလို့ရတယ်အောက်မှာ edit ဆိုတာရှိတယ် edit ဆိုတာကတော့ဒီမှာခုနကျွန်တော်ဒီကောင်နှစ်ချက်နှိပ်ပေါ်လာတဲ့ဟာပဲဒီ track ကို edit လုပ်ချင်ဒီနှစ်ချက်နှိပ်လို့ရတယ်လို့ဒီ edit ကိုနှိပ်ရင်လည်းရတယ်နောက်တစ်ခုကတော့ mix ဆိုတာကတော့ကျွန်တော် mixer ကိုခေါ်တာပါ
ဒါဆိုဒီမှာ mixer ပေါ်လာပြီဒီကခုနကျွန်တော်အတန်ဆန်းတဲ့ vocal ဖမ်းတဲ့ line ဒီကောင်ကတော့ easy drummer line နောက်ထပ်ကျွန်တော်တီးရင်ဒီမှာ line တွေအကုန်လုံးပေါ်လာမှာဖြစ်တယ်ဒါသူ့ရဲ့ mixer ပေါ့အဲ့ mixer ကိုပြန်ပိတ်ချင်ဒီ mixer ကိုပဲပြန်နှိပ်လိုက်လို့ရတယ်ဒါမှမဟုတ်ရင်လည်း F3 ကိုနှိပ်လို့ရတယ်ဒီကောင်ပေါ်ခြင်းကျွန်တော် F3 keyboard က F3 ကိုနှိပ်ရင်ဒီ mixer window ပေါ်လာမယ် F3 ကိုနောက်တစ်ချက်ပြန်နှိပ်ရင်ပြန်ပိတ်သွားမယ်ဒီ browser ဆိုတော့ဒီဘက်ကဟာပေါ်နေတာပေါ့ဒီ browser ကိုဥပမာကျွန်တော်တို့ကဒီဘက်ကဟာတွေမျက်စိရှုပ်တယ်မလို့ချင်ဘူးဒီ workspace ကိုပဲကြဲကြဲလိုချင်တယ်ဆိုရင်ဒီ browser ကိုပိတ်ထားလို့ရတယ်ဒီကောင်ကတော့သူ့မှာပြထားတယ် F5 ကိုနှိပ်လိုက်ရင်ဒီ browser ပေါ်မယ်နောက် F5 ကိုပြန်နှိပ်လိုက်ရင်ဒီ browser ပိတ်သွားမယ်ဒါဆိုကျွန်တော်မြင်ကွင်းကအကျယ်ကြီးဖြစ်သွားပြီအဲ့လိုမျိုးပေါ့နော်ဖော်ထားလို့လည်းရတယ်ပိတ်ထားလို့လည်းရတယ်ဒါကိုအသုံးလိုတဲ့ချိန်မှာဖော်ပြီးတော့အသုံးမလိုတဲ့ချိန်မှာဒီကောင်ကိုပိတ်ထားလိုက်ရင်ကျွန်တော်မျက်စိမရှုပ်ဘူးပေါ့ဒီလောက်ဆိုရင်ကျွန်တော် Studio One မှာစာဖုံးဝင်ခြင်းမှာ project စတည်တာဆောင်းကတ်နဲ့ချိန်တာအတန်စတင်တွေလောက်တာပြီးတော့ကျွန်တော် vocal အကျန်းဖမ်းတာ MIDI track ယူပြီးတော့ instrument ပေါ့ easy drummer တို့လို့ MIDI instrument တွေထည့်ပြီးအသုံးပြုတာကိုအခြေခံအဖြစ်သိရှိသွားမယ်လို့မျှော်လင့်ပါတယ်နောက်အပိုင်းတွေကိုကျွန်တော်ဆက်လက်တင်ပေးသွားပါမယ်သိလို့တာများရှိရင်လည်းအဆင်မပြေတာများနားမလည်တာများရှိရင်လည်းကျွန်တော်ကို comment မှာမှန်းခဲ့ပေးလို့ရပါတယ်ကျွန်တော်ပြန်ဖြေပေးပါမယ်ကြည့်ရှုပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်ပြန်ဆုံကြပါမယ်